အင်းလေးကံအတွင်းခွန်လွန်နေကြတဲ့ KNY စစ်ပေးဆောင် PDU တွေကိုနေရပြန်ချဖို့စစ်ကောင်စီလက်အောက်ခံအထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်ကညွန်ကြားလာတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရှင်မြို့နယ်အင်းလေးကံမှာခွန်လွန်နေကြတဲ့ကရီနီဒေတာကစစ်ပေးဆောင်4000ကျော်5000နီးပါးကိုစက်တင်ဘာလကုန်မှာနေရရင်းကိုပြန်ချဖို့ထွေအုပ်ကစာထုတ်လာတာဖြစ်တယ်လို့စစ်ပေးဆောင်တွေကိုအကူအညီပေးသူတယောက်ကပြောပါရယ်တော်စရာတော့ဒီလက်အတင်းရတော့ဟိုဟာတရားဝင်စာထွက်လာတာပေါ့နော်စစ်ဆောင်တွေမိမိနေရဒေတာကိုပြန်မယ်ဆိုတော့စက်တင်ဘာလအတင်းမှာမိမိနေရကိုပြန်ရေးတဲ့သူကတော့အဓိကလှုပ်ဆောင်နေတာပေါ့လေဘာကြောင့်လဲဆိုတော့မတည်ပေါ့နော်သူကတော့အဲ့လိုပဲစာတွေထုတ်လာတာပေါ့လက်ရှိစီးရဲ့အခြေအနေတွေကြောင့်အင်းလေးဒေတာရောက်ဂရင်းနေစစ်ပေးဆောင်တွေကနေရပြန်ရဲ့အခက်တွေ့နေကြတယ်လို့အကူအညီပေးနေသူကဆက်ပြောပါရယ်ဒီကြောင်ထိုးနေတဲ့နေရာတွေနှစ်ဖက်ချိတ်မှုဖြစ်နေတဲ့နေရာတွေကြောင့်ပြန်ဖို့အဆင်မပြေသေးဘူးနော်ဘိုးရဲ့ဖက်ကနေလားဒီမိုးစုဖက်ချန်းနေအတိကလာလို့လာနေတဲ့ဟာတွေကြောင့်ပြန်ဖို့အဆင်မပြေတော့ဘူးဒါပေမဲ့သူတို့ဘယ်လိုလုပ်မယ်တော့မသိသေးဘူးသူကတော့အိမ်နေရာမရှိတော့ဘူးလေလုတ်ပိုင်စားတော့ဖို့ကြတော့လေနေရာလည်းညံ့နေပြီဘောနော်ကျေမနေ့ကလေးကမဆိုင်ရတော့လေအလိုမျိုးရှိနေတယ်စစ်ကောင်စီလက်အောက်ခံထွေအုပ်ရုံးကစစ်ပေးဆောင်တွေကိုနေရပြန်ချဖို့တရေဝင်စာထုတ်ထားပေမဲ့လေပူးဆောင်ရေးကိစ္စတွေအပြင်တခြားရောကိုညီပံ့ပိုးမှုတွေနဲ့ပတ်သက်ပြီးတစုံတရာညွှန်ကြားပေးတာမျိုးကိုညီပံ့ပိုးပေးတာမျိုးမရှိသေးဘူးလို့လေအကူအညီပေးနေသူတွေနဲ့စစ်ပေးဆောင်တွေကပြောပါရယ်စစ်ပေးဆောင်တွေကိုနေရပြန်ရေးဖိအားဆက်ပေးနိုင်မယ်ဆိုရင်ဂရင်းနီစစ်ပေးဆောင်ကလေးငယ်တွေအတွက်ပညာရေးပြင်လုံခြုံရေးပိုင်းမှာလေစင်ကုန်မှုတွေအများကြီးရှိနေရကြောင်းအကူအညီပေးနေသူတွေကစိုးရိမ်နေကြပါရယ်ဂရီနီဒေတာစစ်ပေးဆောင်တွေကလက်ရှိမှာညောင်ရွှေမြို့တွင်းမှာရှိတဲ့ရန်ကုန်မြို့မှာဖုန်ကြီးကျောင်းအင်းလေးဒေတာအဟေးရရွာမှာရှိတဲ့ဖုန်ကြီးကျောင်းတချို့ကကျောင်းကန်ဇီယက်ဇီယက်လွတ်တွေဆွေမျိုးနှိဆက်ရအိမ်တွေမှာခလုံးနေကြတာဖြစ်ပါရယ်တချို့ကတော့ IDP ကမ်ပုံစံမျိုးယာယီတေးတွေချိုးပြီးနေထိုင်ကြတာပါအင်းလေးဒေတာအတွင်းမှာရှိတဲ့ဂရီနီဒေတာကစစ်ပေးဆောင်ဥယျာဟာထွေအုပ်အစင်းအရာ4000ကျော်ရှိပါရယ်ဒီစစ်ပေးဆောင်တွေဟာ2022ဇန်နဝါရီလ10ရက်နေ့ကစတင်စစ်ဆောင်လာခဲ့ကြတာဖြစ်ပြီးစက်တင်ဘာလ10ရက်နေ့မှာစစ်ဆောင်လာခဲ့တာ10လပြည့်ပြီဖြစ်ပါတယ်